Shangong Manalina Nepirolo Mujirima, Satong Si Pialamu Salam Yeta Nibi, Digni Dizama Chowyan Nima, a young Yaji Yasain Tare Sizan with Miabia Shinirelu, Didagan with Siga Tiabare. Pigate Dizama Toyan Nigrega, Mujirima, Satong Si Pialamu Sachonga Yara Pibi, Toyan Jare T, Sizan with Shima, Nainechi, Tansi Niare, Karen Shi Jirigu, Mientu Niabare, Digni Masi Tansi Garizal, Mipoy Nima, Genio Peso Muri, Pianirelu, Si Tansi Tela Yare. ຈັງກົມຍົກກົມຈີຊີປົກສອງຍິນລົງງານເລົ່າຕູຍູດາຕູກຄູລູပြောວ່າເດບໍ່ແມ່ນຫຍັງຈົນສາສີບໍວ່າບໍ່ລືແລ້ຕົງໄດ້ຄວ້ລောက်ແລ້ຊີຕັ້ງຊີຈາກເລີຍບໍ່ປ່ຽນຈົນເຮົາລີໄດ້ມາສີແຕ່ແມ່ນຊີຕະແກ່ແລ້ຍຍາດແຊງຊେໄດ້ມາຍາລີໄດ້ຍາຊ້ອງໄດ້ລောက်ຊີໄດ້ຊີກ້າລາແລ້ຊິເຂົ້າເດຊູຕັ້ງຊີໄດ້ຕູຊີກ້າລາແມ່ຕູຍິນບໍ່ຫນີຍາໄປຊີຫນີ
ချင်းရဲ့အဲ့လိုဖြစ်ပြီးသားတွေကရောက်တဲ့ဆိုင်ရောက်တယ်မရောက်တဲ့ဆိုင်မရောက်တော့လမ်းကြီးလည်းအခုပိတ်ကုန်တာပေါ့နော်ဟိုဒီတက်စီကြောက်မှာရောင်းဝေးမှာသတော်များနန်းလီလားလေပိတ်အလုပ်ကလည်းမတွင်ချင်းအဲ့လိုဖြစ်ကုန်တာပေါ့တင်လဝဆေကန်းကိုစက်သုံးစီတွားရောက်ထောက်ယူနေလို့ဆောင်းဆိုင်ပေးကြဖို့စီဆိုင်တွေကပြောတယ်လို့ရှောင်းချနိုင်တဲ့ဆိုင်တွေကလည်းတူးကိုငွေကျပ်၄000ဘူးသာရောင်းချတယ်
တန်ကိုစီဆိုင်တဆိုင်ကိုဆက်သွယ်မေးမြန်းရမှာတော့ပင်မြို့နယ်ကစီတိုင်းမှာရောင်းချနေတဲ့ဆိုတာမျိုးမပြောနိုင်တော့ပဲစီကားရောက်တဲ့မြို့နယ်တွေကဆိုင်တွေမှာသာရောင်းချနေတယ်လို့သိရပါတယ်။တကင်းနေမော်လေးပိုင်းကဆက်သွယ်ရမှာစက်သုံးစီမျိုးစာ၄မျိုးတကင်းနေကုန်နေတယ်လို့ဆိုပါတယ်။ရန်ကုန်မင်းလေးလမ်းဟောင်းပေါ်မှာမက်စ်နဲ့ပါဝါ93ဆိုင်ပါဝင်၆ဆိုင်နီးပါးပိတ်ထားတာကိုတွေ့ရပြီးဆ
ဆက်သုံးစီရောင်းဆိုင်တွေမှာနိုင်တဲ့ချီတန်းစီဝယ်နေရချေစစ်ကောင်စီကတော့စီတင်သင်းမော်ရီအဆက်မပြတ်ရောက်နေကြောင်းသတင်းထုတ်ပြန်နေပါတယ်။လက်ရှိမှာကုံစင်းနှုံစမတန်ကြီးမြင့်လာတာနိုင်ပေါင်းများစွာလျှက်စစ်မီပြတ်တာနဲ့မကြာခဏစားသုံးစီနဲ့ဆက်သုံးစီပြတ်လက်တဲ့တန်းတွေကိုပြည်သူတွေကရင်ဆိုင်နေရပါတယ်ခင်ဗျာ။